နရီဇရာရေဒီယိုကိုနာတော့တာဆွန်နေခဲ့တီရခိုင်သူရခိုင်သားပေါင်းရူကိုတာလီဇောပါတို့နှုတ်ဆလိုက်ပါရီဒီနေ့2024ခုနှစ်ကျွန်လာစေခဏရာနီတောင်းလာနီညာစဘာရှိုင်းနာရီရဲ့ချိန်မှာထုံလွန်ရီရေဒီယိုအစီအစဉ်မှာအစီအစဉ်မောအဖရိုင်အကျွမ်မေနိုခင်ကတာဝန်ယူတော်စာပီလာကိုဖိုက်ပါရီဒီနေ့မှနာဆွန်ခဲ့တာပို့တတော်တီကတော့ခါကြောက်ခုတညာဝူဒီရီတဲစခန်းအနာမှာစိုက်ကောင်စီစိုက်ကောင်တစ်ခုကိုအေအေကဂရဖရိတ်တိုက်ခိုက်ခါရီဆိုရီတတော်မောင်တော်မှုကိုအေအေကတိုက်ခိုက်ဖို့ပြဖရိုက်တည့်ရတော့စိုက်ကောင်စီဝန်လို့နေရာယူထားရီအင်တီအဆောင်းဒီမှာတဒူခုတွေးမနေထိုင်ခဲ့ဖို့အေအေကတတိပိရှားထုတ်ပြန်ခါရီဆိုရီတတော်နဲ့တောင်ကုန်းမှုထားမှာထိုက်ပေါ်ခါရီတိုက်ပွေးမှာစိုက်ကောင်စီဘာကဘူဂရီတရားအပါအဝန်နေရောက်တည်ဆောင်ခါပရိတ်ကြီးငါးရောက်တင်ရတာလားရီဆိုရီတတော်အပါအဝန်တခါစိတ်ဝါစားဖို့ကောင်းရီတတော်တီကိုနားဆွန်ကြရဖို့ဖိုက်ပါရီကြာခုမူနီမှာဇိုင်းကောင်စီဇိုင်းကောင်တခုကိုအာရာခတက်တိုအီကဂရဖရဲတိုက်ခိုက်ခါရီရတော့နဲ့လီနာရီယာကတိုက်ပွေးထိုက်ပွဲခါရီလို့ဒီသားခင်ဒီဘကနေတည်ရပါရီကြာခုမူနီတညာဝူဒီရီတဲဌာနရှောဝနာတမိုင်လာအကောတိုင်ပုတ်တောင်ကျော်လင်းမှာဒီနင်းကျွယ်လာစီခနရာနီမူထားခရောင်းနာရီလောက်ကစိုက်ကောင်ထူလာရီစိုက်ကောင်စီနဲ့စိုက်သွန်တင်းဆောင်းမူဆနော်အောင်အားရောက်တရာကျော်လောက်ကိုအာရခတက်တော်ကဂရဖရဲဝါရောက်တိုက်ခိုက်ခါရီတော်နဲ့တိုင်ပွေဖရဲဘောခါရီလိုစိုက်ရီတတော်ရောမိုက်တယောက်ကနရင်းစရာတတော်ဌာနကိုပြပါရီစိုက်ကောင်စီကိုအီကဂရဖရဲဝါရောက်တိုက်ခိုက်ခါရီတော်နဲ့အကြာဆုံးတီရှိခါရီလိုကရာတီရဗနာတိုင်ပွေစော်ကကောင်ပရောထင်ခါရီလိုသူကဆိုပါရီတိုက်ပွေရတော့မှာစိုက်ကုံစီပါကအကြဆုံးများနေရတော့နဲ့ကြောက်ဟူရီတေရွန်တုံစီနိုင်နဲ့နေဖေးတောင်မှာတဲဆွေထားရီစိုက်ကုံစီလာနာဂရီစခဲတီကတိုက်ပွေဖိုက်ဘောခါရီအနာကရောကိုလာနာဂရီနဲ့ပိုက်ခဲခါရီအပရွန်ဒရုံနယ်လီပိုက်ခဲခါရီလိုဒေသခဲတယောက်ကပရပါရီလာနာဂရီကြီးဒီကြောက်ပောက်ပွေရတော့နဲ့ရောဂါနီထော်ရီနေရာရီလိုမင်းကြောက်တာရောကအမျိုးသမီးတယောက်ကနရင်းစရာကိုပရခါပါရီလာရှိထော်ပရိနေကြတာတွေကြည့်ရော်ဒီကတော့ခါခဲတီကြည့်ရော်မင်းကြောက်တာကြည့်ရော်ဇိုင်ချောင်းနဲ့တိုင်ချောင်းကြည့်ရော်တို့ဖိုက်ခဲ့တယ်လို့သိရပါရီနောက်တော့ပေါ်ကတော့ခါရခိုင်ပရိယနောက်ဖနေစဲမောင်တော်မှုကိုဝန်လို့တိုက်ခိုက်ဖို့ပြဖိုက်တဲ့တော်နဲ့ဇိုင်းကုံစီဝန်လို့နေရာယူထားရိအင်တီအဆောင်းဒီမှာတဒူပူတွေးမနေထိုင်ခဲ့ဖို့အာရာခတက်တိုအီကတတိပိရှာထုတ်ပြန်လိုက်ပါရီပေါ်ကလာပွန်လီဝနေရပရိုက်တီရှိနီရီမောင်တော်မူနီကစိုက်ကောင်စီစခဲတီအာလုံးနီဘကိုအာရာခတက်တော်ကထိုးဆိုင်ဆောင်တိုက်ခိုက်ပရိရေအဘရီသဲသိမ့်ပိုက်ထားပရိရေအချိန်မှာမောင်တော်မူနဲ့မောင်တော်မူပင်ဝင်းကျော်ကစိုက်ကောင်စီလာကျင်စခဲတီအာလုံးကိုလေအေကဝိုင်းလို့ပိတ်ဆို့ဖရက်တောက်ထားပရိရေဖရိုက်တီလို့ထုတ်ပြန်ချာမှာဆိုထားပါရီညာကကျွယ်လာစီခရဝနီနင်းဆွေနဲ့ထုတ်ပြန်ချာမှာစိုက်ကောင်စီဆိုမောင်တော်မှုကိုသူတို့တိဆိုင်စခဲတိပိုင်အသွုံပူပူရေမူဘရာဆိုင်ဆောင်ရီလို့ဖော်တော့ကရူတောင်ပြန်ဆော်ဆော်ကရာနီပဲဖရိုက်တေးလို့ဆိုပါရီရောလာကျင်စခဲတိအားလုံးကိုမိမိတို့ကစာလို့ထိုးဆိုင်ဆောင်တိုက်ခိုက်ဖို့ဖရိုက်တေးရတော့နဲ့မောင်တော်မှုသူမူသားတိအနေနဲ့ဆိုင်ကောက်စီလဲမာအင်တီအထေကနေခုခင်ဆိုင်ပြွန်ထားရနေတာဒီတိုက်တာအဆောင်းတီထားကစနိုက်ပါပိုက်ဖို့လှုပ်ထားရနေတာဒီနဲ့ဆိုင်ကောက်စီတဲဖို့ဝန်တီရှိရနေတာဒီမှာတဒူပူတွေးနေထိုင်စောမျိုးမရှိစီဖို့တတိပီရဲ့ပါရီလို့အီအီကထုတ်ပြန်ထားပါရီမောင်တော်ဒီတာခဲပရီတူလူတူအသားအင်ဒရီကိုစွရင်ရီရဲ့တော်နဲ့မောင်တော်မူသူမူတာတီအနေနဲ့ထုတ်ပြန်ရှာထုတ်ပြန်ခါရီညာကကျွယ်လာစီခါဝါနီညီကိုနာရီအရှင်ကနေစာလို့မောင်တော်မူထီကနေအယောဆုံရှာရှွန်ထောခေါ်ခဲ့ဖို့ရခိုင်မျိုးသားအဖွေရှုံအာရာခတက်တော်ကအလီယနာအတိပီထုတ်ပြန်ဧပါရီဆိုပြီးအေအေကအရီဝတ်ထုတ်ပြန်ခါဆိုဖိုက်ပါရီအရာဒရုံပုတ်ကတော့ခါဘရိခရီကျွင်လာစင်ဂါရနီညီခတာကတောင်ကုန်းမြို့ထားကရေကော့တစ်ခုမှာစိုက်ကုံစီနဲ့အေအေရိုထိတ်တိုက်တွေ့ပနာဖိုက်ပေါ်ခါရီတိုက်ပွေးရတော့စိုက်ကုံစီဘာကဘူဂရီအောင်ဇော်ထွင်းရပါဝန်နေရောက်တည်ဆောင်ခါဘရိကြီးစိုက်ကုံစီတဲသားလင်းငါရောက်လောက်တင်ရတာလားဟာရီလို့တတော်ရရှိပါရီချောင်းကောက်ရေကော့ကမိဖို့ဝါလင်းအနာတဝိုက်မှာကျွင်လာစင်ဂါရနီညီစစ်တနာရီကျော်အရှင်လောက်ကတိုက်ပွေတနာရှိဖရိုက်ခါဆိုမှာစိုက်ကုံစီပါကကြာဆုံးတင်ရတာလားခဲဆိုဖရိုက်တေးလို့တောင်ကုန်းဘုခင်ဆိုင်ရီတတော်ရမိုက်တယောက်ကနရင်းစရာတတော်ဌာနကိုပြောပါရီရောတိုက်ပွေမှာခါမာရာငါလီလီကဘူဂရီအောင်ဇော်ထွင်းနေနောက်တယောက်တီလဟာဆိုကိုအတီဘူလိုရာဘရီကြီးလေးငါရောက်လောက်တင်ရတာလားဟာရီလို့သူကဆိုပါရီ
ယောနင်းကြီးချိုင်းနာရီလောက်ကလေးတောင်ကုန်းတာကတူအနောက်ဖာတင်းချောင်းမှာတဲဆွေးအထိုင်ရှာထားရီလာနာဂရီစခင်ကိုအာရာခတဲတော်ကထိုးဆိုင်ဆောင်တိုက်ခိုက်ခါပြီကေစိုက်ကောင်စီဖာကလေးလီဂရောင်းနဲ့တညီလုံးနီးပါဖုတ်ပြေးတိုက်ခိုက်ခါပါရီယောတိုက်ပွေးတိစောတောင်ကုန်းမှာဖိုက်တီပထမဆုံးတိုက်ပွေးလေးဖိုက်ပါရီရူတီမှာတိုက်ပွေးဖိုက်ပေါ်ခါရီရတော်နဲ့ယောအနာတဝိုက်ကပရီသူဒီအလုံးစောရူတီကဖုန်ကြီးကြောင်းကိုဘရစ်လာခါခဲ့တယ်လို့လေသူကဆာပရပါရီတောင်ကုန်းမရနာပဲဝင်းကျော်ကဝီဂရီဝါချေရော်တိုက်မူဟွန်ဒိုချီရော်တီကိုလေတိုက်ပွေးနဲ့သားဆိုင်စောမရှိပြီးစိုက်ကောင်စီကဘုံကရီတိုက်ခိုက်ခါရီရတော်နဲ့ဆိုရင်ကောင်းလင်းပနာတောင်ကုန်းရူတီကိုပရောင်ရီဆိုတီရှိနေရလို့လေသိရပါရီယောအဘရောင်းတောင်ကုန်းမရခဲ့တီစောမူထမှာတိုက်ပွေးဒီစာလူပရောင်ထင်လာဖို့ဆိုကိုဆိုရင်လို့ဘီလွဲဖို့ထော်ရီနေတာဒီကိုထော်ပရီနေကြတာလေလို့လေသိရပါရီစိုက်ကောင်စီစောဒီရာပိုက်တရတော်မှာပရီသူတီနီရီကြီးရော်ဒီကိုလီငဲလာလို့ဘုံဂရီဆိုတီနဲ့လာနာဂရီတီနဲ့လဲလို့ပိုက်ခဲဆိုတီလေးရှိနေရလို့သိရပါရီစိုက်ကောင်စီကလီဂရောင်းကနေဘုံဂရီတိုက်ခိုက်ခါလို့ဂျွန်လာစင်ဂါရာနီညာစာပိုင်းကခါဝါတိကျီရိုဆူရတိုက်ကီကျီရိုကအသားစင်ကားနိုင်ရီမောင်အောင်လိုင်ဝန့်ခေါ်မောင်လုံးရှိစောတီဆုံးလာရီလို့သိရပါရီနောက်တော့ပေါ်ကတော့ခါစိုက်တွေ့မူမော့ခင်ရဲကွာကအင်တီကိုစိုက်ကောင်စီကညီအချိန်မှာအေဆရွန်နဲ့အင်ထောက်ဆူဆရွန်စိုက်တီလို့အကောင်ပြပနာလူအယောက်တရာငါစီလောက်ကိုဖန်ပရီကီကာထမတွန်ယူလာရီလို့သတော်လာရှိပါရီစိုက်တွေ့မူမှာအဖရိကရီဂျွန်လာစင်ကားရာနီညီတနာရီလောက်ကမော့ခင်အကောငါကနေစားလို့မော့ခင်အကောတစီရက်ထိစိုက်ကောင်စီတဲတာတီနဲ့စိုက်တွန်တင်းဆောင်းမုံဆောင်တီဆိုစိုက်ကစီစီနဲ့ရက်ကော့ထိကိုဝါရောက်လာပြီတိန်ချော့စီကိုဝေါ်လို့စိုက်စီပနာအသားစီသုံးလိုက်ကနေအသားခေါစီကြွားရရက်ထိမတင်ဆွဲရီလူကြီးအပါဝန်အမျိုးသားအမျိုးသမီးအယောက်တရာငါစီနိဘာကိုဖန်စီခေါ်ဆောင်လာဟာရီလို့မြားမွန်စိုက်တွေ့မှုခင်အမျိုးသားတယောက်ကနရင်းစရာတတော်ဌာနကိုပြောပါရီဆိုင်ကောင်စီစောအင်ထောက်စုစရွန်နဲ့အေစရွန်ကိုအကောင်ပြပြီးစရွန်ရှိရလူပါမရှိရလူတီးကိုပါဆိုင်ကစီစီနဲ့တွန်ပနာဖင်းစည်းခေါ်ဆောင်လာဟာဆိုဖရိုက်တေးလို့သူကဆိုပါရီဆိုင်ကောင်စီအုပ်ချုပ်ရေးအဘိယဝရှိနေသည်ရိဆိုင်တွေ့မှုမှာဆိုင်ကောင်စီတဲစောအပိုင်းမေးပြည်သူတီးကိုဖင်းစည်းပြီးညွန်ပင်နေစာတဲဖရိုက်ဆိုတီအယွန်ကလေးလောက်ခဆိုတီရှိရတော့နဲ့ကကောင်စုရိနေခဲ့တေးလို့လေဒေသခင်တီကပြောရပါရီဖဲလာရီလူတီးရထေကတချိုနဲ့အစားတွေရခဲ့လေပရင်လွယ်ဖို့တော့ဖိတာတောက်နေဆိုတီရှူရဲလိုလေးတီးရပါရီတချိုစုကမိသားစုနဲ့အစားတွေရခဲ့လေတော့စိုက်ကောင်စီကဖိတာခံနိုင်သိနေလာလို့ရိခိုင်ခါရီလိုဖဲစီခေခါရရီလူတီးအောင်မှာမိသားစုဝတယောက်ကနရင်းစရာတရုံဌာနကိုပြောပါရီယောအထီးမှာဖိတာဆိုင်သိန်းကိုသိန်းရထီအတောက်ခံရရီလူတီးလေးရှူရီပိုင်းစာဝဲနေရီကျဲတီနေရီရဲ့ချိန်မှာဆိုင်ကောင်စီကတောင်းရီဖိတာကိုပြဖို့ကကောင်အခါခိဖိုက်နေရီလို့လေသူကပြောပါရီဆိုင်ကောင်စီတဲဆိုတိုက်ပွေးစားလို့ဖိုက်ပေါ်ခါရီ2023ခုနိုင်နိုဝင်ဘာလကနေစားလို့ဆိုင်တွင်မူကဒေတာခဲ့ပြသူဒီနဲ့နေကြီးရော်ဒီကဒေတာခဲ့ဒီကိုမတရဖင်စီပရီကငွေကရီတောင်းပနာပရင်လွဲပိခါဆိုတီရှိခါပရီကတချိုးကူရောခါဒီနီရှင်တီပရင်လို့မလွဲပီးသီးလို့လေသိရပါရီပရိခရီဂျွန်လာကိုရနင်ကခါလေးစိုက်တွေ့မှုနီကဂျာတော့ဘရော်ရောနဲ့အောင်တိုင်ရောကလူငယ်ခေါရောက်ကိုစိုက်ကောင်စီကဖန်စီလာပြီသူတို့တိနဲ့ဘူးချိန်တီမီတာစုနဲ့အစားတီမရာတီလို့လေပြောခဲ့ပါရီယောအဘရောင်းပရိခရီမီလာနစီနဲ့ကိုရနင်ကနေတုံစီတရာနီယာတီစိုက်တွေ့မှုနီပြိုက်ဖူရောကပရီသူခနိုင်စီနဲ့ခေါရောက်ကိုစိုက်ကောင်စီကဖန်စီတဲ့ဖရခါပြီရောကမြို့သားရောက်တရာကြိုကိုလေစိုက်ကောင်စီခါလာရနစီကိုဖင်းစီခေါ်ဆောင်လာသည်ပါရီဆာလာဘရီကမောင်တော်မူနီမှာပိုင်ကကြီးကဲဘော်နဲ့အောင်စီယာကြီးရွာနာကနေရာတီကိုစိုက်ကောင်စီကဂျဲတိုက်လီနစီနဲ့ဒီနီမူထားပါကခါလာလိုဘုံကရီခါရီဆိုရီတရုံကိုတောင်းစားပြပါမိစိုက်ကောင်စီစောတိုက်ပွေဖိုက်စော်လေးမရှိပေနဲ့ဒီနီမူထားခေါင်းနာရီတုံးစီဆိုင်မနီမှာကြည့်ခဲ့ဘော်နဲ့အောက်ဇီယာနာကတောင်ဂရကိုဂျဲတိုက်လီနစီနဲ့လာလိုဘုံကရီခါဆော်ဖိုက်ပနာရောဂိုင်းအင်တီငလင်းရောလုတ်တိပိုင်ခါလာဟာရီလိုဒီသားခဲ့တယောက်ကပြောပါရီအမေတိုက်မီခါဆောင်ရီတဲခွေကြည့်ခဲ့ဘော်ဌာနရှုပ်စောဘရီခါရီမီလာနရာနင်ကအာရာခတဲတော်ကသိမ့်ပိုက်ထားရီစခင်ဂရီတခုဖိုက်ပြီးကေယောအနာကနေရာတချို့မှာဘုံတီကြတော့ပောက်ခွေခါဆော်ဖိုက်တယ်လို့ဆိုပါရီ
အခုတိုက်ခိုက်မှုဆိုအာရာခတက်တော်ကမောင်တော်မလို့ကိုဝါရောက်တိုက်ခိုက်ဖို့ပြဖိုက်တဲ့တော်နဲ့ပရိသူတီးကိုအိမ်တီးကိုဆွင့်ခေါ်ခဲ့ဖို့ပတိပိပညာရှာထုတ်ခါလို့အေးအေးရှိနိုင်ဖို့နေရာဒီကိုဘုံလာလူပရိခဆော်ဖိုင်နိုင်ရီလို့သူကပြောပါရီအာရာခတက်တော်ဤဇော်လာရှိမှာမောင်တော်တန်တွေးအန်တောင်ကုန်နဲ့ကျောက်ဟူမွနီရောကစိုက်ကောင်စီဆိုင်စခဲတီကိုထိုးဆိုင်ဆောင်တိုက်ခိုက်နေပြီကြီးစိုက်ကောင်စီကလေလီဂရောင်းကိုအဓိကထားပနာယောမွနီတီကစိုက်စခဲတီမကြားစီဘောတော်အသည့်အသင်ခုခင်ကာကွယ်နေပါရီစိုက်ကောင်စီသောမောင်တော်မရောက်ပိုင်းနဲ့တောင်ပိုင်းကလာလွဲဆုံဆောင်ထားရီတဲစခဲနေရာဒီနဲ့အရေသာပြည်သူဒီနေရီကြီးရော်ဒီကိုအချိန်မရီပုံလာလို့ပြိနိုင်ရီအနင်ထားရှိပနာအေအေကမူထိမာနေရီပြည်သူဒီကိုထော်ခိုက်နေကလေးစိုက်ကောင်စီကပိတ်ဆို့ထားပနာထော်ပေါက်မရှိဖိုင်းနေရလို့မောင်တော်မှုခင်လူနေတယောက်ကပြောခါပါရီဒီနေ့တော့နောက်ဆုံးရရှိထားရသတင်းတီးကိုထုတ်လွှင့်ပေးခါဆိုပါနရိစရာကထုတ်လွှင့်ရရေဒီယိုအစီအစဉ်ဒီမှာဝေါ်ပြီးဆုံးခါပါပြင်အကျယ်ရူရေဒီယိုအစီအစဉ်ကိုအပေးစိန်တန်လွန်လာဘုတ်တော်ဟူနဲ့တောက်ကရနီညာစပါရှိုင်းနာရီရဲ့ချိန်မှာထုတ်လွှင့်ပေးနေစောဖိုင်ပြီးကြီးတလွန်ကနေနီမှာတော့ခါမူရဘာခနိုင်နာရီမှာထုတ်လွှင့်ပေးနေစောဖိုင်ပါရီတလောကနီနီထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တောင်းဆိုထားရီတီခွန်တီရထီကတပုတ်ကိုရရှိပရိကီထုတ်လွှင့်ပေးနေပါရီညောင်းနေကိုတောင်းဆိုချော်ရီတီခွန်ကိုနရင်းစရာတီပွေနီယူရှယ်ဘောက်စ်မှာမက်ဆေ့ချ်ပို့မနာတောင်းဆိုနေပါရီနာဘောတာဆောင်ခါခဲ့တီပရိသတ်တီရလုံးကိုစိန်နှဖရာကျဲမှာရှင်းတာခဲ့ပါစီလို့အကျွဲရူးနရင်းစရာဝိုင်းတော်သားတီကစူးမွင်ကောင်းတောက်ပြလိုက်ပါရီ